ဗြိတိန်နိုင်ငံကတော်ဝင်မင်းသားဝီလျံကစိတ်ကျန်းမာရေးနဲ့ပတ်သက်လို့အများဗဟုသုတတိုးပွားရေးလှုပ်ဆောင်ခဲ့ပြီးတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ American အဆိုတော် Lady Gaga နဲ့ဗီဒီယိုနဲ့ဆက်သွယ်စကားပြောခဲ့ပါတယ်။မင်းသားဝီလျံနဲ့ American Pop Star Lady Gaga တို့စိတ်ကျန်းမာရေးကိစ္စရပ်တွေဆွေးနွေးနေကြတဲ့ဗီဒီယိုအတိုလေးကို UK အခြေစိုက် Heads Together Prahita အဖွဲ့ကြီးကအပီလာ18ရက်နေ့မှာဖြန့်ချိလိုက်တာပါ။Prince William. Hello, Lady Gaga. Good morning. Well, it's afternoon there. Yeah, exactly. Good morning, good afternoon. It is, and I am so grateful to speak to you. I am a very big fan of what you've done with Heads Together. American pop star Lady Gaga ကလည်းအသက်19နှစ်မှာအာဓမကျင့်ခံရပြီးတဲ့နောက် PTSD စိတ်ဝေဒနာတနည်းပြောရရင်တော့အန္တရာယ်ကြုံတွေ့ရပြီးနောက်ဆက်တွဲဖြစ်ပွားတဲ့အစိတ်ဖိစီးမှုဝေဒနာခံစားနေရတာကိုလူသိရှင်ကြားကြော်ညာထားခဲ့ပါတယ်သူတို့နှစ်ဦးဆွေးနွေးတဲ့ဗီဒီယိုက၄မိနစ်ရှည်ပြီးတော့မင်းသားဝီလျံကလန်ဒန်မြို့တော်ကသူ့ရဲ့ဆန်အိမ်ဖြစ်တဲ့ကန်စင်တန်နန်တော်ကအစာကြည့်စပွဲမှာထိုင်ပြီးတော့လေဒီဂါဂါကိုကွန်ပျူတာဗီဒီယိုဖုန်းကနေဆက်သွယ်စကားပြောနေတာကိုဖျက်ထားပါတယ်။လေဒီဂါဂါကတော့အမေရိကန်ပြည်ထောင်စုအနောက်ခြမ်းလော့စ်အန်ဂျလိစ်မြို့ကသူ့ရဲ့အိမ်ရဲ့မိဖို့ထဲမှာဖြစ်ပါတယ်။သူတို့နှစ်ယောက်ကလူတွေအနေနဲ့ခံစားချက်တွေကိုရင်ဖွင့်ဖို့ဘလောက်အရေးကြီးလဲဆိုတာနောက်ပြီးတော့စိတ်နဲ့ပတ်သက်ပြီးတော့ခံစားနေရတဲ့အကြုံတွေ့နေရတဲ့အခက်အခဲမှုတွေပြဿနာတွေကိုဘလို့ကောင်းသည်ဆိုသည်အကဲဖြတ်မှုမျိုးမှမပါဘဲနဲ့နားထောင်ပေးနိုင်တဲ့သူကိုဖွင့်ပြောနိုင်မှုသူတို့အတွက်ဘလောက်အရေးကြီးလဲဆိုတာဆွေးနွေးခဲ့ကြပါတယ်။ All right team listen up. American ပြည်အောင်စုမှာယုံတင်ပြသနေတဲ့ယုံတင်ရုပ်ရှင်ကားတွေထဲမှာတော့ပြီးခဲ့တဲ့သတင်းပတ်မှာဆိုရင် The Fate of the Furious ရုပ်ရှင်ကားကယုံတင်ပြီးတော့တတိယပတ်မှာလည်းတစ်ပတ်စာအတွက်ဒေါ်လာ19သန်းဝင်ငွေရှာပြီးတော့ American ပြည်အောင်စုမှာယုံကိုလူဝင်ဆုံးဇာတ်ကားဖြစ်နေရှိနေသေးပဲလို့ pro.boxoffice.com ကပြောပါတယ်ဒီနောက်ဆုံးထွက်သွားတဲ့ The Fast and the Furious ရုပ်ရှင်ဇာတ်ကားကအရင်ကထွက်သွားပြီးတဲ့ရုပ်ရှင်ကား9ကားလိုပဲကားမောင်းပြိုင်နဲ့အခန်းတွေနောက်ပြီးတော့ရင်းတုံးစရာအထူးစွန့်စားပြတာတဲ့ဇက်ကွက်တွေနဲ့ပောက်ကွဲမှုဖြစ်တဲ့ပြောက်ွက်တွေပါရှိပြီးတော့ဒီတစ်ခါမှာတော့အပူစုဖြစ်နေ Oscar ဆုရမင်းသမီး Charlize Theron ကလူဆိုးခေါင်းဆောင်နေရာကနေပါဝင်တရုတ်ဆောင်ထားတာပါအေဗီလာ14ရက်နေ့မှာစပြီးတော့ယုံတင်ကလေးကအခုတနင်္ဂနွေနေ့အထိဆိုရင်တော့အမေရိကန်ပြောင်စုမှာဝင်ငွေစုစုပေါင်းဒေါ်လာ192တန်ရှာထားပြီးဖြစ်ပါတယ်။သူ့ရဲ့နောက်ကဒုတိယနေရာမှာရှိတဲ့ဇာတ်ကားကတော့ The Cycle ဆိုတဲ့ဇာတ်ကားဖြစ်ပြီးတော့ Beauty and the Beast ဇာတ်ကားထဲမှာတလောကပဲပါဝင်တရုတ်ဆောင်တဲ့မင်းသမီးလေးဖြစ်နောက်ပြီးတော့ UK နိုင်ငံကထုတ်လုပ်ပြီးတော့အရန်နာမည်ကြီးတဲ့ Harry Potter မော်ဝိဇာလေးရုပ်ရှင်ဇာတ်လမ်းတွေမှာငငယ်လေးတွေကကြီးလာတဲ့အထိပါဝင်ပြီးတော့တရုတ်ဆောင်တဲ့သူဖြစ်တဲ့မင်းသမီး Emma Watson နဲ့ American Tessin Academy ဆုရှင်မင်းသား Tom Hanks တို့ပါဝင်တရုတ်ဆောင်ထားပါတယ်။အရန်လူကြိုက်များတဲ့ Dave Agger ဝတ္ထုကိုပြန်ပြီးရိုက်ကူးထားတဲ့ဒီဇာတ်ကားကနေပြီးတော့ဝင်ငွေ100တန်းကျော်ရမယ်လို့ pro.boxoffice.com ကခန့်မှန်းထားပါတယ်။ပြီးခဲ့တဲ့သတင်းပတ်ကရုံလူဝင်ဆုံးဇာတ်ကား9ကားဆင်းမှာဆိုရင်တော့ Box Baby ဇာတ်ကားကနံပါတ်4နေရာနဲ့ Beauty and the Beast ရုပ်ရှင်ဇာတ်ကားကနံပါတ်5နေရာအတိအကျရှိကြပါတယ်ရှင်။ How lovely to meet your acquaintance. Wanna see me do a trick?